Hi everyone, my name is SALAi ZO-SANGPY. Today I'm sharing the cool with China Karo. Let's see go don't pure need a phone the long go webcam a pit below don't pure yamale so a chamber pipare. The webcam go don't need a PC being go don't need a smartphone ma download straight up it all. Then who's long go Wi-Fi net shape it all. ဒီဖုန်းတစ်လုံး smartphone တစ်လုံးကို webcam အဖြစ်အသုံးပြုလို့ရတဲ့အကြောင်းပဲဖြစ်ပါတယ်။ Okay စရအောင်နော်။အခုကျွန်တော် iPhone သုံးတဲ့အခါကျတော့ကျွန်တော်ရဲ့ iPhone မှာဒီ webcam ကိုအရင်ဆုံး download မယ်။ App Store ကိုသွားမယ်ဒီမှာ App Store ဒီ search ဆိုတဲ့နေရာမှာ iron ဆိုတဲ့ဟာနေတာနဲ့ဒီဒုတိယမြောက်စာသားလေး Iron Webcam for PC and Mac ဆိုတဲ့ဟာနေပါဒီမှာပေါ်လာပြီး Iron Webcam for PC နော်ဒီအနေပါ Okay ဒီမှာကျွန်တော် download ပြီးတော့ပြီအခုကိုယ့်ရဲ့ PC မှာပြန် download ကြည့်အောင်နော် PC မှာတော့ Google မှာ Iron ဆိုမှနေပြီးတော့ဒီ website ကိုသွားပါဒီ webcam ကို download ဖို့အတွက်ကိုသုံးနေတဲ့ computer အတွက်ဒီ webcam ကို download ရမှာဖြစ်တယ်အခုကျွန်တော်က window သုံးတဲ့အခါကျတော့ဒီ window နေရမယ် window နေ Okay ဒီဟာ window နေတာနဲ့ဒီမှာအောက်မှာကြာလာပြီဒီမှာ double click ပြီး run yes ပြီးဒီမှာ I accept the agreement ပြီး next ပြီး next yes install Okay ပြီးပြီနော်ဒီမှာပြီးပြီဟုတ်ကိုယ့်ရဲ့ဖုန်းမှာ open ကိုနေမယ်ဒီမှာ Okay ကြည့်နော်ဒီမှာပေါ်သွားပြီမှာ computer ထဲမှာဒီမှာကျွန်တော်ဖုန်းမှာ wirelessly ကိုယ့်ရဲ့ iPhone ကို webcam အဖြစ်သုံးလို့ရတဲ့အကြောင်းပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ် thank you bye